ဟယ်လိုမင်္ဂလာပါ okay ပြန်လည်ကြိုဆိုပါရစေကျွန်တော်တို့ Nature Institute ကနေပြီးတော့တော့ဒီတစ်ပတ်မှာတော့ကျွန်တော်အနေနဲ့ဗာပြောချင်တဲ့ဆိုတဲ့အခါကျတော့ညီငယ်ညီမငယ်တွေကိုစာအုပ်တစ်အုပ်နဲ့မိတ်ဆက်ပေးခြင်းပါတယ်အဲ့တော့စာအုပ်ရဲ့နာမည်ကတော့ The 7 Habits of Highly Effective Teens ပေါ့နော်ကျွန်တော်တို့ဘူရင်းရေးသားတဲ့ဆိုင်ယင်ဆရာကတော့ကျွန်တော်တို့ရှောင်းကိုပေးဖြစ်ပါတယ်တကယ်ကိုပဲနာမည်ကြီးတဲ့ဆိုင်ယင်ဆရာတယောက်ဖြစ်ပါတယ်တကယ်ကိုပဲဒီစာအုပ်က The Best Seller လည်းဖြစ်ခဲ့ပါတယ်ဆိုတော့အခုမြန်မာပြည်မှာကတော့လောလောဆယ်ဆိုင်းဆရာဆရာကျော်ဝင်းကနေပြီးတော့ပြန်ပြီးတော့ဘာသာပြန်ပြီးတော့ပြန်ထုတ်တာပါတယ်။စာအုပ်ခေါင်းစဉ်ရဲ့နာမည်ကတော့27ရာစုသားရွှေဦးဖြစ်ပါတယ်။ဆိုတော့ကျွန်တော်အနေနဲ့ဒီစာအုပ်ကိုထပ်ပြီးတော့ဘာဖြစ်လို့ညီငယ်ညီမငယ်တို့ဖတ်စီကျင်တာလဲဆိုတော့ကျွန်တော်ဒီချက်မှာပါတဲ့အချက်ကအဓိကအပြည့်အချက်ခုနှစ်ချက်ရှိတယ်။အဲ့ဒီအချက်ခုနှစ်ချက်ကကျွန်တော်တို့အဓိကလူငယ်တွေမှာလိုအပ်နေတဲ့ quality လူငယ်တွေမှာဖြစ်နေတဲ့ဆန္ဒတွေဒီပန်းနိုင်တွေကိုမိမိနေနဲ့ဘယ်လိုရအောင်ယူမလဲဆိုတဲ့အရာတွေမိမိနေနဲ့တစ်ဖက်သားဘက်မှာဘယ်လိုစိတ်နေသဘောထားတွေထားရမလဲဆိုတဲ့အချက်တွေဘဝအောင်မြင်ရေးနဲ့ပတ်သက်ပြီးတော့အဓိကမိမိမှာပြောင်းလဲရမယ့်အချက်တွေကျင့်စဉ်ခုနှစ်ခုကိုတင်ပြတာနေဖြစ်ပါတယ်အဲ့တော့ဒီစာအုပ်ကတကယ်တော့အင်မတန်အញ្ញံကိုဖတ်လို့ကောင်းတဲ့စာအုပ်တစ်အုပ်ဖြစ်ပါတယ်ကျွန်တော်လွန်ခဲ့တဲ့6နှစ်9နှစ်လောက်ကဒီစာအုပ်နဲ့စာပြီးရင်းနှီးခဲ့တယ်ကျွန်တော်အញ្ញံစိတ်ဝင်စားခဲ့တယ်စိတ်ဝင်စားခဲ့ပြီးတော့ကျွန်တော်တေချာဖတ်ခဲ့တယ်ပြီးတော့အဲ့ဒီမှာပါတဲ့အချက်တွေကိုကျွန်တော်အနေနဲ့ကျွန်တော်လေ့ကျင့်တယ်ယခုထိလည်းကျွန်တော်လေ့ကျင့်နေတယ်တချို့ຢာတွေတချို့ຢာတွေကကျွန်တော်လည်းမှတ်မိသွားတာရှိတယ်မမှတ်မိသွားတာရှိတယ်အဲ့ကျွန်တော်ပြန်ပြီးတော့လေ့ကျင့်ပြီးတော့ကျွန်တော်စူးစမ်းပြီးနေထိုင်တယ်အဲ့လိုအချိန်မှာကျွန်တော်ကိုယ့်ရဲ့ဘဝရဲ့အတောင်လဲတွေကဆက်ပြီးတော့ဖြစ်လာတယ်ဆိုတာကျွန်တော်တတိထားမိတယ်ဒါကြောင့်မို့ဒီစာအုပ်ကအရန်ကိုကောင်းတဲ့စာအုပ်တစ်အုပ်ဖြစ်လို့ညီငယ်ညီမငယ်တို့ကျွန်တော်အနေနဲ့ဒီကနေဖတ်ဖို့တိုက်တွန်းပါတယ်အဲ့တော့ဒီထဲမှာပါတဲ့အချက်ခုနှစ်ချက်ကိုကျွန်တော်အနေနဲ့အကြံပြုပြပြမယ်ဆိုတော့နံပါတ်1ကကြတော့အချက်ကျင့်စဉ်ကျွန်တော်တို့ခုနှစ်ခုတည်းမှာတော့နံပါတ်1ကတော့ဗာလဲဆိုတော့ be proactive လို့ခေါ်ပါတယ်။ size ရတော့ဥမာလို့တောင်းယူစိတ်လို့ပြောပါတယ်။နံပါတ်2ကကြတော့ begin with that end in mind ပေါ့နော်။ size ရတော့သူဘာသာပြန်လာတော့ပြကွင်းကိုချိန်ပြစ်ပေါ့နော်။နံပါတ်3ကတော့ put fat thing fat ပေါ့နော်။အရေးကြီးတာကိုအရင်လုပ်လို့ပြောတာပါ။နံပါတ်4ကတော့ think win-win သူမနာကိုမနာပေါ့နော်။ကျွန်တော်တို့ win-win situation ပေါ့နော်။နံပါတ်5ကတော့ seek first to understand then to be understood เนาะပထမနားလည်အောင်လုပ်နောက်တော့နားလည်လာလိမ့်မယ်လို့ပြောကြအောင်เนาะနံပါတ်6ကကြတော့ကျွန်တော်တို့စင်နာချီပေါ့เนาะတူတူလက်တွဲချူပန်းပေါ့เนาะနံပါတ်9ကတော့ကိုယ့်ကိုယ်ကိုပြန်သား sharpen the saw ပေါ့เนาะမိမိကိုယ်မိမိပြန်သားလို့ပြောချင်တာပါအဲ့တော့နံပါတ်7 be proactive be proactive မှာကအဓိကတောင်းယူစိတ်လို့ပြောတယ်အဲ့တော့ဘလို့အချိန်နေပဲဖြစ်ဖြစ်မိမိဟာဘလို့သူတွေနဲ့ပဲရှင်ဆိုင်ရှင်ဆိုင်ရှင်ဆိုင်ရကိုထက်ကိုလောက်မှမတီးတဲ့သူတွေပဲဖြစ်ဖြစ်ကိုထက်နေကြတဲ့သူတွေပဲဖြစ်ဖြစ်အရန်ကိုခက်ခဲတဲ့အခြေအနေတွေပဲဖြစ်ဖြစ်ကိုကမိမိကိုမိမိတာဝန်အပြည့်အဝယူပြီးတော့အရာရာအကုန်လုံးကိုပို့မှသာတာဝန်ရှိတယ်ဆိုပြီးတော့စိတ်မျိုးနဲ့ positive ပုံစံမျိုးပေါ့နော် positive sense အဲ့တော့အကောင်းမြင်တဲ့စိတ်ကိုအဓိကအခြေခံပြီးတော့အရာရာအကုန်လုံးကိုကိုကနေပြီးတာဝန်ယူပြီးတော့ဦးဆောင်က initiative လုပ်တာစပြီးတော့ကိုကတော်ယူအပြည့်နဲ့ကိုလောက်တဲ့အရာမျိုးတော့ကျင်တယ်ပေါ့နော်ဆိုတော့ဒါက B proactive ဖြစ်ပါတယ်အဲ့တော့ဒီထဲမှာလည်းရေးထားတာတွေကတော့အများကြီးပါပဲပေါ့နော်အဲ့ဒီနေရာမှာကျွန်တော်အကြိုက်ဆုံးလေးစကားလေးတစ်ခုကိုကျွန်တော်ပြောပြရမယ်ဆိုလို့ရှိရင်တော့ဘာလဲဆိုရပြတော့မင်းပတ်ဝန်းကျင်မှာမတာခဏဆိုသူကြားနိုင်တဲ့ဟောဒီစကားလေးတွေနားအောင်ကြည့်လိုက်ပါပြီးတော့စကားရဲ့နောက်ွယ်ကအတိတ်ပဲမှန်ကိုစူးစမ်းကြည့်လိုက်ပါဒီစကားတွေကိုပြောတတ်သူတွေကဘယ်လိုလူလဲဆိုတာသဘောပေါက်လာပါရောနမတတ်နိုင်ဘူးဗျာဒါကြုံအကျင့်ပဲအတိတ်ဘက်ကသူ့အပြုတ်မှုကသူ့မှာတာဝန်မရှိဘူးအကျင့်ဖြစ်နေတာဘာမှမတက်နိုင်ဘူးဆိုတဲ့သဘောပါလောကကြီးကမတရားဘူးစိတ်ထဲမှာရှိတာကကြုံတွေ့ရင်ဆိုင်နေရတဲ့ပြဿနာအားလုံးကငါ့ကြောင့်ဖြစ်တာမဟုတ်ဘူးလောကကြီးကြောင့်ဖြစ်ရတာဆိုတဲ့သဘောတကယ်လို့များငါမိဘချမ်းသာရင်တကယ်လို့များဒီချက်ကောင်းတဲ့ကြောင်းသာငါတက်ခဲ့ရရင်တကယ်လို့များကိုယ်ပိုင်ကားနဲ့သာကြောင်းတက်ရရင်ငါဒီချက်အမှတ်ကောင်းမှတည်ကြတယ်ဆိုတဲ့စကားလေးတွေဖြစ်ပါတယ်ဒီစကားလေးတွေကတော့မိမိရဲ့ကြုံတွေ့နေရတဲ့ကိစ္စတွေဟာတပားတူကြောင့်ဖြစ်နေရတာကိုနဲ့မဆိုင်ဘူးကိုမလုံနိုင်ဘူးဆိုတော့ပုံစံမျိုးတွေကိုလူအများစုကတွေးထားတယ်ထင်ထားကြတယ်ဆိုတဲ့အရာတွေပြောတာပါအဲ့တော့ဒါတွေက be proactive တမားတွေပတ်တော့မဟုတ်ပါဘူး be proactive တမားတွေကအဲ့ဒါတွေနဲ့ဆန့်ကျင်ပတ်လို့ပြောချင်တာပါ okay ဒါက be proactive ပါနံပါတ်1က begin with an end in mind ပေါ့နော်ကျွန်တော်တို့ဖြစ်ကွင်းကိုချိန်ပြစ်လို့ပြောတာပါတခါလေးမှာကျွန်တော်တို့ကကျွန်တော်တို့လုတ်ချင်တဲ့လမ်းကြောင်းတွေကျွန်တော်တို့သွားကျင်တဲ့လမ်းကြောင်းတွေကအဆုံးစုံမျိုးကျွန်တော်တို့ကမျှော်တွေးချီးမန်းဖို့လည်းလိုအပ်ပါတယ်imagine လောက်ရတယ်ပေါ့ဗျာအဲ့လိုမျိုးဆိုလို့ကျင်တာပေါ့ okay စာအုပ်ထဲမှာပါတဲ့အချက်တွေကတော့ဗာလဲဆိုတော့ကျွန်တော်နည်းနည်းလေးဖတ်ပြခြင်းတယ်
Okay, cuma belang gua tua Malaysia. Minga belang gua tua je nak lekuk. Belang gua belajar apa? Tapi ni tua je ni nak tua apa kuai? Tujuan tu time ni mah Alice ni susah nanya sura pemilih dekat Alice ni canggih ya, apa yang saya kata apa? Memalai. So saya ni dua tiari ni sangat awal. Atau solo ni tu bawa, cenderung tua je ni lanjut, cenderung cuci ni yang apa hal sura tu, cenderung titi caca, sisi ni lain ni, cepu luar canggu. Nampak ni kan siapa apa? Tiada banyak jenis yang. Cenderung siapa yang sekarang ni pemain solo ni, cenderung tangkap bawa, cenderung tangkap clear cik kan ni. Dengan yang ni pemain solo ni, ku baru cina ni, ku ya pandai, ku. Siapa je, si mana je, di mana ngah sah pun aku cem le, di mana ngah sah pun aku cem le, pernah malu ngah bayu yang dom le, sura yang dulu wah, di lo di jatuh tarah, siapa je di kliar siapa dulu sura tak kami uji harapa, pernah harapa, okay, nampak tu ngah puffer tempat, di jaja cendol wah, dah yang buat cenderu, cakup dah si cini mac cungtui ni ada cini cukup sebarah, solo jenah dah buat cenderu mana sih juga kisah ini yang si barah. Tengah jam kalu le tua lagi cene, tercakap kisah ini macam cium, kuat sapa pun berdua ni le. Tengah jam kalu tua tua lagi ada anak lu, kuat dapat kulu cene. Tapi miba korai lu kuat malu pelaya lari gua. Tanya kisah ini jangan lu jengar le kama, kuat sejeh mah, jisung jah le kisah ni, kuat jiwa jah le kisah ni lu, kuat malu pelaya cene siapa. Di lu cene miu marga, di acam marga, jono marga. Kuah palu gua mesra, kuda si cica gua, kuah si lo kuda apa lo tu aja napa. Kuda si macam lo susah le, ya susah kuda. Kaya si si ni pilih le, tuh pilih bijak. Kuda si cica gua kuda, tak kira gua macam ni macam nak sambil mana tuh kulo, sojen coba le. Agak napa tuh coba, napa le? Teng, weng weng bano, tu mana aku mana, tu mana aku nama. Taro cenderu, pergi ni pergi pergi bano. Kuna letwe lo ni tu re, kuna kupa muncir macam ni tu re. Kau minta azul ye, kau senyum tangan ni terus terkuah, kau tak kau lalai je, kau tak kau pialai je, piali je, alat lili je, time awe, tapak tu atau kau be, cenderu tu le, kau me kau tu le kau me sura jam yuri senjara aku, na, ni ada alat yuri ni senjara, senjara cuti ni, tahu tak cuti ni, lu sampai cuti, lu sampai pulu pialai ni siapa le, nampak na, see first to understand, then to be understood. So ini saya juga kata kata macam cenderu nak tu yang ada cini ni, macam ni, tengah cini, cenderu pengunci yang lebih cenderu apa? Nampak tika cenderu, jadi semua balai sudah kata tu nale tu yang asing cusa apa? Tu nale piyal apa? Alu nale piyal lebih sudah kata macam cenderu nale tu sudah asing kata apa? Taro, ikut mama cini ni, suhu tangan ni, bila ni tadi jamari, cedut terbiasa jamari, terlalu cina. Lawang kita jamari, cenderu nale musuhnya kisah terkuk, tiada si tahu musuhnya kisah terkuk, pujin pujar apa no, sura kajaroh, pertama orang cenderu nale ya, cuaca mana, nara piar apa no, cenderu piar good listen apa, nara terkewe, atit listen listen apa cepolu apa no, nara mana, pih sura kajaroh macam orang terkewe nale lah apa no, sura kajaroh. Kulit jenah yari, kulit jenah yari, kulit pipi ni nale nama. So jawab tu, kulit tu sahaja kulit kulit kekhe ni ya. Nama tu cah nara orang, no. Tu cah nara orang, lain tu dah kama. Bubi orang buat kulit ada, boh tanjuri, boh no. Orang buat itu suruh pipi deh. Nampak caw senaji. Cenoruah tak kulit ni lupa suruh kama. Cenoruah su apa ni cenoruah su pau ni inah ni cenoruah lumpuh ku piacin pipi deh, boh no. Tu utiak dia lupa ni deh. Tu utiak dia ni ni ada sahaja cenoruah. Tengah jinnya bisu ini, apa untuk ini, tangwai ini, cenderu apa, hancur ini, aci cina cenderu, lewa me, cuaca me suhau peramah. Di mana? Cuaca dia nyai cina ni, bukan? Dah cenderu ya kacari dia, bukan? Okay, jingga nyai le, dah diutar di cara pasi cina, bukan? Okay, nampak kong, bukan? Nampak mana? Kau kau pianta, bukan? Solo jinnya dawoga, cina me pura nak, tiku tu mati awak, tiku awak kau kemat, tu ya bau tu, ni ni tu ya, bukan? Tu biro mati awak, tiku aku dia kacau jauh tu, tiku dia nyai itu kau ni, bukan? Hei, tapi muka me. Jangan dia buat mah, cenderu cawu binti kan cini sih le. Cawu binti kan cini mah tu je cenderu. Tapi lalu itu lama kan buat apa hari pesen ham le. Hari aku ke, aku kuku pihon tu ini jadi tak boleh pada aku. Kau bi cenderu ini sama tak kuku cici mah ayat dia stove free mah. Macam ni mah cenderu cengce senter mah, cengce licce mah. Hari aku kuku pihon tak ni tak boleh buat mana. Okay, hari berapa ni? Hari berapa ni cenderu ka? Kau tu tinggi semu ini aku kuku melayan pihon tak ni kuku ada mana? Kuku mana hari sih dia aku. Kau malu ada skedi, kau malu ada tekniknya aku. Cheese di dalamnya, cuaca dalamnya, atau dalamnya, tanur itu, time gua mungkin ya, pisin sudah terpamu nih, jodoh kita apa no? Sudah kajaro, jika cek punya cekah, tarik cepat le. Atau cek jenis mana? Tiada di jira rasii barai.
အင်မတန်စိတ်ဝင်စားဖို့ကောင်းတယ်အဲ့တော့ညီငယ်ညီမငယ်တွေကိုလည်းဖတ်ဖို့လည်းတိုက်တွန်းတယ်တခြားလည်းဖတ်စစ်ခြင်းနဲ့ဖတ်တဲ့အခါမှာခက်ခဲနေတဲ့အပိုင်းတွေရှိပါလိမ့်မယ်ဒီစာအုပ်ကစပြီးဖတ်တဲ့သူတွေကခက်ခဲပါလိမ့်မယ်အဲ့လိုခက်ခဲတဲ့အချိန်မှာကျွန်တော်အနေနဲ့အကြံပြုချင်တာပါလဲဆိုတော့ခုထက်အသက်ကြီးတဲ့အကိုကြီးအမတွေကိုယ့်ရဲ့မိဘတွေကိုယ့်ရဲ့ဦးလေးတွေကိုယ့်ပုံမြင်မှာရှိတဲ့ဆရာသမားတွေကိုအကူအမဲ့သူတွေကိုဒီစာအုပ်မှာပါတဲ့အချက်တွေနဲ့ပြန်လည်တိုင်ပင်ပြီးတော့အဲ့လိုဖတ်တာကကိုယ့်အတွက်ကပိုပြီးတော့ခီးရောက်ပါလိမ့်မယ်ဒါကြောင့်မို့ဒီတစ်ပတ်အတွက်တော့ကျွန်တော်အနေနဲ့ညီငယ်ညီမငယ်တို့ဖတ်စစ်ခြင်းတဲ့စာအုပ်ကတော့27ရာစုတားရွှေမှုဆိုတဲ့စာအုပ်လေးဖြစ်ပါတယ်။ Okay အားလုံးကျေးဇူးတင်ပါတယ်။